ြမျိုးရေစိုးပြုံးမေတွေရလကတော့ဒီမတက်ကလာဆုံးဘသူလည်းပြောကြပါဦးအပြာရှောင်းလေးအဝါရှောင်းလေးအခုစီပြိုင်ဆိုင်ဒီတော့နောက်တော့ငယ်ဒီမတက်ကလာဆုံးစင်ရဲ့မြင်တာလှတဲ့မိဝင်းငယ်မောင်ကတော့တည်းရီဘီဗီယာဝေးกว่าကိစေပါမေဒီရေဝေးတင်းကြဲရေယူကျွားရီတည်တဲ့သင်လွင်လို့နေကူပြန်စားတကူလီမှာတယောက်တလေမို့လည်းငါပြန်ပေးကြစေပဒါခုလေးရိပန်စေထားသူเจตินุอปองเตนฤาเนอซาจาเรไวควยเอญาเรตกูยเจตตุเจ